ပကံဒေတာရှိရှေးအောင်ဝင်နစ်တေကိုယဉ်ကျေးမှုဆောင်တတ်မှတ်တဲ့အခါမှာများပြည်သူလက်ခံနိုင်တဲ့ပုံစံဖြစ်ဖို့လိုအပ်တယ်လို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကပြောပါရတယ်။ဇန်နဝါရီ24ရက်ကပကံရှေးအောင်ယဉ်ကျေးမှုနယ်မြေကရှေးအောင်သူတေသနာပြလိုက်မှာနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကရှေးအောင်သူတေသနာနဲ့မြို့သားပြတဲ့ဦးစီးဌာနကတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးလမ်းညွှန်အမှတ်စကားပြောကြရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။သာသနာ့ဝင်ကြီးဌာနကလှုပ်ဆောင်နေတဲ့ယဉ်ကျေးမှုဆောင်တတ်မှတ်တာနဲ့ပတ်သက်ပြီးအများပြည်သူလက်ခံနိုင်တဲ့ပုံစံဖြစ်ဖို့လိုအပ်တယ်လို့ဆုံးသတ်မှတ်တဲ့အခါမှာလည်းပွင့်လင်းမြင့်တာမှုရှိဖို့ရာနှုန်းပြည့်လိုအပ်တယ်လို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကပြောပါတယ်။ဇုံနေတတ်မှတ်တဲ့နေရာမှာအများပြည်သူလက်ခံနိုင်တဲ့ပုံစံဖြစ်ဖို့ပြည်သူ့ကိုတည်ငြိမ်ချင်ကြဖြင့်ပြပြီးတော့တို့အကြောင်းညီညွတ်လို့ရှိရင်အများပြည်သူလက်ခံမှာ။ဒါကြောင့်မို့ဒီဇုံတတ်မှတ်တဲ့ဟာကိုအစောတည်းနဲ့ညံညာရှိပြီးရောဆွေးနွေးကြတယ်ဘယ်လိုပါလဲ။ကိုယ်နဲ့မြင်သာမှုဆိုတာရောအဲဒါရာကိုင်းလို့ဖြစ်ဖို့လိုအပ်ပါတယ်။ပကံရှေးအောင်ယဉ်ကျေးမှုနယ်မြေမှာစုံသက်မှတ်တဲ့ကိစ္စဟာဖုံးကွယ်ထားလို့ရတဲ့ကိစ္စမဟုတ်တာကြောင့်ပြည်သူတွေကိုချပြပြီးမှသာအတည်ပြုဖို့အရေးကြီးတယ်လို့ဒေါက်ဆန်းစုကြည်ကဆိုပါတယ်။အဲဒီလိုစုံတွေသတ်မှတ်ဖို့အတွက်အစိုးရဘက်မှလည်းတာဝန်ရှိပြီးပြည်သူတွေအတွက်လည်းအဆင်ပြေဖို့နဲ့ယဉ်ကျေးမှုအတွက်လည်းထိရောက်မှုရှိရမယ်လို့ဒေါက်ဆန်းစုကြည်ကပြောပါတယ်။အစိုးရဘက်မှလည်းတာဝန်ရှိပါတယ်၊ပြည်သူဘက်မှလည်းတာဝန်ရှိပါတယ်။အဲတော့ဒီလိုပြည်သူတွေအတွက်လည်းအဆင်ပြေရမယ်။ဒီလိုရဲ့ယဉ်ကျေးမှုထောက်ထားမှုကိုပြည်သူတွေအတွက်လည်းအဆင်ပြေရမယ်။ဒီလိုထိရောက်မှုရှိရမယ်။ဒီလိုကိုသွားရစ်ဖြစ်လို့ပါနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ဟာဇန်နဝါရီလ24ရက်နေ့နံနက်ပိုင်းကပုဂံရှိအောင်ယဉ်ကျေးမှုနယ်မြေပုဂံညောင်းလေစိတ်ကိုရောက်ရှိလာတာ2016ခုနှစ်ဩဂုတ်24ရက်ကပုဂံစေတီအများအပြားငလင်ဘေးတင်ခဲ့ပြီးတဲ့နောက်ပိုင်းပုဂံရှိအောင်ယဉ်ကျေးမှုနယ်မြေကစေတီပထိုးတွေကိုပထမဆုံးအကြိမ်လာရောက်ကြည့်ရှုခုမြော်တာလည်းဖြစ်ပါတယ်ဒီသတင်းကိုနေပြီးတော့ဘီရိုကကေတဲ့စံပေပူရာပြည်ပြည်ကျွန်မဤလွင်ကတင်ဆက်တာပါ